ဟုတ်လို့ကြားလေးကြားလေးရည်ရွယ်ချက်တွေတောင်ပြောက်တယ်ဒါကြောင့်တော်လည်ရေးမှာလမ်းတဝက်မှာပြက်ကြံခဲ့တဲ့သူတွေရေပေါ်စီဖြစ်ကုန်တဲ့သူတွေအဲ့ဒီလူတွေဘာကြောင့်လမ်းတဝက်မှာပြက်ကြံခဲ့တာလဲဘာကြောင့်ရေပေါ်စီဖြစ်သွားတာလဲဆိုရင်ဒီတော်လည်ရဲ့အညွန့်နေတော်လည်ရဲ့တက်ဦးတွေကမှခိုင်ခိုင်မာမာမရှိဘူးဖြစ်နေတော်လည်ရဲ့အညွန့်နေတော်လည်ရဲ့တက်ဦးတွေကခိုင်ခိုင်မာမာမရှိတော့နောက်လိုက်တွေကလည်းပဲပြက်ကြံခဲ့မှာပဲလေနောက်လိုက်တွေရေပေါ်စီဖြစ်ကုန်မှာပဲလေလူတိုင်းကကိုယ်လိုမဟုတ်ဘူးလူတိုင်းကဖုံဖုံတို့လိုမဟုတ်ဘူးဖုံဖုံတို့ကဘလို့အချိန်မျိုးပဲရောက်ရောက်ဒီຫນွေဥတော်လည်းပြီးတဲ့အထိပါဝင်သွားမှာပဲအမြဲတမ်းဖုံဖုံတို့ကစိတ်အားတက်ကြွနေမှာပဲဒါပေမဲ့ဖုံဖုံတို့လိုလူတိုင်းစိတ်မထားနိုင်ဘူးဖုံဖုံတို့လိုစိတ်လူတိုင်းမရှိနိုင်ဘူးအဲ့ဒါကဘသူကြောက်လဲဆိုရင်ပတ်ဆက်မရှိလို့လားမဟုတ်ဘူးလက်နဲ့မရှိလို့လားမဟုတ်ဘူးတော်လည်ရဲ့အညွန့်နေတော်လည်ရဲ့တက်ဦးတွေကဘာမှရေရရာမရှိဘူးဘာမှစွမ်းစမ်းတမန်လုံနိုင်တာဟင်းငနဲ့ဟာငနဲ့ဖြစ်အောင်လုံနိုင်တာဘာမှမတွေ့ရအောင်တို့မှာရေရာတဲ့ပလန်နေအနာဂတ်တွေမှာမရှိပဲနဲ့နောက်လိုက်တွေကလည်းဘသူကအမြဲတမ်းကြီးစိတ်အားတက်ကြွနေမှာလေဗျနော်ဆိုတော့အခုတိုင်းသားလက်နက်ကိုင်တွေကကြားမှာရှိတယ်တပတ်ကမင်းအောင်လိုက်ကလည်းတိုင်းသားလက်နက်ကိုင်တွေကိုစစ်မဖြစ်အောင်ဆွဲဒါမှအယူတီကသွားမဆွဲဘူးဒီတိုင်းကြီးပဲလာခြင်းလာမလာခြင်းနေမသိအယံကိုခြေမိုးနေတဲ့လှပါတယ်ဆိုတော့ပပဝီရီမင်းသမီးကြီးညာအယံကိုလှပါတယ်ခုနှစ်ဆောင်တိုက်ခမ်းမိမရုံးနဲ့လင်းပါတယ်ဆိုတော့ခြေမိုးနေတဲ့ပပဝီရီကြီးညာငါမှာအလှကုန်ရှိတယ်ငါ့ကိုကြိုက်တဲ့ကောင်ကြီးလာပြောလိုက်မယ်အဲ့ဒီလိုကြီးဖြစ်နေအခုလည်းတိုင်းသားတွေကသူတို့ကိုလာပြီးတော့အောက်ကြနောက်ကြလာပေါက်ပူပေါင်းလာမလို့ဖြစ်နေဘယ်တိုင်းသားမှသူတို့ကိုအောက်ကြနောက်ကြပူပေါင်းစရာအကြောင်းယူအန်ယူဂျီဆိုတာမနေ့တနေ့မှပေါ်လာတာစီနီယာနဲ့ဂျူနီယာခွဲတိုင်းသားတွေကစီနီယာအန်ယူဂျီကဂျူနီယာဒါကြောင့်အောက်ကြနောက်ကြဆက်ဆံရင်ဆက်ဆံကြစတန်းဆိုအန်ယူဂျီကသာအောက်ကြနောက်ကြဆက်ဆံရမှာဘယ်တိုင်းသားကမှအန်ယူဂျီကိုလာပြီးအောက်ကြနောက်ကြဆက်ဆံစရာအကြောင်းမရှိဖဖို့နေရာမှာတိုင်းရင်သားလက်နက်ကင်ဆိုလို့ရှိရင်လည်းဖဖို့အန်ယူဂျီကိုအောက်ကြနောက်ကြဆက်ဆံစရာအကြောင်းမရှိဘူး။ဘာသူကမနေ့တနေ့မှပေါ်လာတဲ့အဖွဲ့အစည်း KIA တို့ AA တို့ဆိုတာနှစ်ပေါင်းများစွာ institution ကြီးတွေတကယ့် senior ကြီးတွေတပါးရင့်ဝါရင့်နိုင်ငံရေးသမားတွေစီရေးအတွက်ကြုံရှိတဲ့သူတွေတိုင်းတော့တိုင်းရင်သားတွေနဲ့ပူးပေါင်းကြပါတပ်ပေါင်းစုတွေဖွဲ့ကြပါပြည်ထောင်စုတွေဖွဲ့ကြပါစွာအေးမလို့အဲမလို့ပပဝရီမင်းသမီးလိုပဲအလကုံတက်ပြီးခြေမိုးနေတဲ့အတိုင်းပဲအခုဘသူတွေဒုက္ခရောက်လဲဘသူတွေနစ်နာလဲပေရီယက်တွေနစ်နာတယ်ပြည်သူတွေဒုက္ခရောက်တယ်မှတ်ပြည်သူတွေမီးရှို့ခံနေရတာမင်းအောင်လိုင်းကြောင်းအခုပေရီယက်တွေတနေ့တနေ့သေနေတာလက်နဲ့မရှိလို့အဲ့ဒီပြဿနာတွေအကုန်လုံးကဘသူ့ပေါ်မှာမူတည်လဲဆိုတော့အန်ယူဂျီပေါ်မှာမူတည်တယ်လေဗျာတော်လည်းတက်ဦးကြီးတော်လည်းအညွန့်ကြီးပေါ်မှာမူတည်တယ်လေဗျာသူတို့ဘာမှမလုပ်နိုင်ရင်ဝေးလေလေဖြစ်နေမှာပဲဖဖို့အခုဟာကတော်လည်းဖြစ်တာတလားမဟုတ်ဘူးနှစ်နှစ်ရှိနှစ်နှစ်ကျော်နေပြီနှစ်နှစ်ကျော်နေပြီအခုတော်လည်းကြီးပါတော်တော်များများပြက်ကြံကုန်ကြပြီရေပေါ်စီတွေဖြစ်ကုန်ကြပြီအဲ့ဒီလိုပြက်ကြံကုန်တာတွေအဲ့ဒီလိုရေပေါ်စီတွေဖြစ်ကုန်တာတွေဆိုတာတော်လည်းကြီးကိုအယုံကြည်မရှိတော့လို့ပေါ့ဒါရှင်းနေတာပဲအယုံကြည်မရှိရင်လမ်းတဝက်မှာနေပြက်ကြံကုန်မှာပဲအယုံကြည်မရှိရင်ရေပေါ်စီတွေဖြစ်ကုန်မှာပဲအယုံကြည်မရှိရင်သွေးအေးကုန်မှာပဲဒါလောကတဘာဝပဲလူတွေအားလုံးပါဝင်အောင်ပီရီယက်တွေမထိခိုက်မနာခြင်းပြည်သူတွေဒုက္ခမရောက်အောင်ဒီတော်လည်း
အညွန်ကြီးတော်လည်းတက်ဦးကြီးကကောင်းကောင်းပလန်တွေချပြီးစီမံဆောင်ရွက်နိုင်မှသာလေပြည်သူတွေတတ်တာမှာပေါ့ PDF တွေတတ်တာမှာအခုတော့အဲ့လိုမဟုတ်ဘူးရှမ်းပြည်နယ်မြောက်ပိုင်းမှာစစ်မဖြစ်တော့ဘူးအဲ့ဒီမြောက်ပိုင်းမှာရှိတဲ့စစ်အင်အားတွေအကုန်လုံးကိုကရီနီကိုပို့လိုက်တယ်ရှမ်းပြည်နယ်တောင်ပိုင်းကိုပို့လိုက်တယ်ကရင်ပြည်နယ်ကိုပို့လိုက်တယ်အခုဘသူတွေအထိနာနေတယ်အညာဒေသအထိနာနေတယ်မြန်မာနိုင်ငံတော့တောင်ပိုင်းက PDF တွေအခုပြည်သူတွေအထိနာနေတယ်အဲ့ဒီလူတွေဖြစ်အောင်ဘသူညံ့လို့လဲဆိုတော့လမ်းနဲ့မရှိလို့လည်းမဟုတ်ဘူးပတ်ဆံမရှိလို့လည်းမဟုတ်ဘူးကို့ခေါင်းဆောင်ကို့လူတွေအတော့မကြလို့အဲ့လိုဖြစ်နေရတာဘို့လို့ပြီးတော့တိုင်းသာလက်ထက်ကိုင်းတွေကလည်းတအယူကြီးရဲ့အာဏာချက်တွေကြောင့်မပူအောင်နိုင်ကြတာမပါဝင်နိုင်ကြတာကြီးလည်းအများကြီးရှိသလိုအကျင့်မကောင်းတာကြီးလည်းအများကြီးရှိအကျင့်မကောင်းတာကြီးအရင်တုန်းကကြတော့ဘုံဘုံတို့ကြည်လေးစဉ်းစားကြည့်နေဦးတော်လည်းရေးကြီးမဖြစ်ခင်တော့ကတော့တိုက်လိုက်ရတဲ့စစ်တလို့လောက်စစ်တက်တာသူတို့ပဲရှိတယ်အာနေဦးတော်လည်းရေးကြီးမဖြစ်ခင်တော့ကတော့တိုက်လိုက်ရတဲ့စစ်ဗျာတိုက်လိုက်ရတဲ့စစ်ပါလိုချင်းတို့စစ်တက်ရပါတယ်ညာလိုချင်းတို့စစ်တက်ရပါတယ်အခုຫນွေဦးတော်လည်းကြီးရဲ့ဖြစ်ရောတိုက်သေးလားခစင်းသားကြီးသား KIU ထဲမှာလည်း KIU ခေါင်းဆောင်ကြီးတွေဘောမကြီးတွေစစ်မတိုက်ကြအခုလည်းစစ်တိုက်နေတဲ့ A လည်းမတိုက်တော့ TRL လည်းမတိုက်တော့ခိုးကက်လည်းမတိုက်တော့ဝါလည်းမတိုက်တော့မိုင်းလာလည်းမတိုက်တော့ SSPB လည်းမတိုက်တော့အဲ့တော့ဖဖုံတို့ဟိုအရင်တော့ကပြောသလိုပဲတနက်ပြည်တိုင်းကစားနေကြတာတနက်ပြည်တိုင်းကစားနေကြတာဘာကြောင့်သူတို့တနက်ပြည်တိုင်းကစားနေကြလဲဆိုရင်ငါတို့တိုင်းရင်းသားတွေကိုငါတို့တက်တွေကကာကွယ်ပေးထားတာကွာတိုင်းရင်းသားတွေဘက်ကကြည့်ရင်အဲ့လိုဟောအစိုးရဘက်ကကြည့်ရင်ဟာဒီတက်မတော်ကြီးရှိလို့မဟုတ်ရင်တိုင်းရင်းသားတွေတက်သိန်းကုန်ဖို့မှာပေါ့အစိုးရဘက်ကကြည့်ဒီတက်မတော်ကြီးမရှိရင်ပဲတိုင်းရင်းသားတွေကမြန်မာနိုင်ငံကြီးကိုတက်သိန်းတော့မလို့လို့တိုင်းရင်းသားတွေဘက်ကကြည့်ရင်လည်းပဲအတို့တိုင်းရင်းသားစစ်တပ်တွေမှာမရှိရင်မင်းအောင်လိုင်းကပဲတို့တိုင်းရင်းသားတွေကိုလာပြီးတော့အနိုင်ကျင့်တော့မလို့လို့သိန်းတော့မလို့လို့ထောင်ထဲမှာ ਈ ဖြစ်အောင်ဟောဘက်ဒီဘက်နှစ်ဘက်စလုံးကပြည်သူတွေကိုဂျင်းထက်ပြီးတော့ဒီစစ်တပ်တွေစစ်ဘုံချုပ်တွေကလှုပ်ရှားနေကြတာအပြန်ပြန်လှန်လှန်လှုပ်ရှားနေကြတာအကုန်လုံးတကောင်းမှမကောင်းတကောင်းမှမကောင်းဘူးလောကကြီးထဲမှာစစ်တပ်မှန်သမျှတကောင်းမှမကောင်းအဲ့ဒါဘုန်းဘုရားပြည်သူတွေဘယ်ရင်မေးစံကုန်လိုက်လောကကြီးထဲမှာဘယ်နိုင်ငံကစစ်တပ်မဆိုတကောင်းမှမကောင်းစစ်တက်လို့ပြောရင်တကောင်းမှမကောင်းအခုကဘာကြီးဘာကြောင့်စစ်မီးတွေလောင်ရနေလဲကဘာကြီးဘာကြောင့်စစ်တွေတိုက်နေလဲဘာကြောင့်ကဘာကြီးအာဏာတွေသိမ်းနေကြလဲအဲ့ဒီစစ်ခွေးတွေကြောင့်ပဲအစိုးရတွေကြောင့်မဟုတ်ဘူးအစိုးရတွေကဘာမှမဖြစ်ဘူးအဲ့ဒီစစ်ခွေးတွေကြောင့်ပဲတစ်ဖက်နဲ့တစ်ဖက်စစ်တွေတိုက်နေကြတနင်္ဂနွေနဲ့တနင်္ဂနွေစစ်တွေတိုက်နေကြသူတို့အကြောက်ပဲကြားတဲ့ကပြည်သူလူထုတွေဒုက္ခရောက်တိုက်တော့နိုင်ငံတိုင်းနိုင်ငံတိုင်းမှာစစ်သားတွေရှိတာမကောင်းဘူးစစ်သားတွေရှိလို့ပြည်သူတွေဒုက္ခရောက်တာပဲရှိတယ်ပြည်သူတွေကဘာကောင်းချိုးမှမရှိဘူအဲ့ဒီလိုပဲနိုင်ငံရေးသမားတွေလည်းပဲမကောင်းဘူးနိုင်ငံရေးသမားတွေလည်းအကုန်လုံးဖားသေးတွေကြီးပဲနိုင်ငံရေးသမားတိုင်းတော်တော်များများကအကုန်ဖားသေးတွေကြီးပဲသူတို့ကောင်းကျိုးအတွက်ပဲသူတို့ချီတာပြည်သူလူထုကောင်းကျိုးအတွက်သူတို့မချီဘူးအခုလည်းချီလေတော်လိုက်နှစ်နှစ်ကြာနေပြီပြည်သူလူထုအတွက်သူတို့စိတ်ဝင်စားအောင်အခုချိန်ကြီးတိုင်းရင်းသားတွေနဲ့အပြုသဘောတွေ့နေရုံပဲရှိသေးတယ်ပြစ်နေတဲ့တိုင်းရင်းသားတွေတော့မှမပြစ်တော့ရက်သွား
အဲ့တော့ဘသူတွေနဲ့နာမလဲဆိုတော့အညာဒေသကပြည်သူလူထုနဲ့ပြည်နေတဲ့တိုင်းသားလက်လက်ကနေနဲ့နာတာပေါ့ဗျကရင်ပြည်နယ်နဲ့နာတယ်ကရင်ပြည်နယ်နဲ့နာတယ်ချင်းပြည်နယ်နဲ့နာတယ်အညာဒေသကပြည်သူတွေ PDF တွေနဲ့နာတယ်အဲ့လိုနဲ့နာမှုတွေဖြစ်အောင်မသူလောက်တာလဲဆိုမင်းအွန်လိုင်းလုံနေတာမဟုတ်ဘူးမင်းအွန်လိုင်းလုံနေတယ်ဆိုတာကဟုတ်အစောကြီးတဲ့လူတိုင်းသိနေပြီဒါအဲ့တော့ကိုမင်းအောင်လိုက်ဘက်မပါသေးတဲ့တိုင်းသားလက်နက်ကိုင်တွေကိုကိုယ့်ဘက်ပေါအောင်လောက်အောင်မသိဘူး။အမင်းအောင်လိုက်တဲ့တိုက်နေတဲ့တိုင်းသားလက်နက်ကိုင်တွေကိုနှွေဦးတော်လည်းကြီးမပြီးမချင်းအမြဲတိုက်အောင်လောက်အောင်မသိဘူး။အခုတိုက်နေတဲ့သူတွေတော့အကုန်ရက်ကုန်ပြီလေဗျာ။ဒါကြောင့်နိုင်ငံရေးသမားတွေအကုန်လုံးကဖားတယ်လေးကြီးပဲကိုကောင်းသားကြီးအတွက်ပဲကိုကြည့်နေကြတာဘုံဘုံလို့ဘယ်ကောင်းမှအထင်ကြီးစရာမရှိဘူးဘယ်ကောင်းမှအထင်ကြီးစရာမရှိဘူးအမိကျအမိစားခေါင်းကျခေါင်းစားနေကြတာဒီဒီတော်လည်းကြီးပြီးပြီးမပြီးပြီးသူတို့စိတ်ဝင်စားဘူးသူတို့တော့ဘာမှဖြစ်ဘူးအေးတကယ်နဲ့နာပါကချင်းပြည်နယ်ကရင်နီပြည်နယ်ကရင်ပြည်နယ်အညာဒေသတကယ်နဲ့နာမှာတကယ်ဒုက္ခရောက်မှာဒါကြောင့်ဘိုးတို့ချင်းပြည်နယ်ကရင်နီပြည်နယ်ကရင်ပြည်နယ်အညာဒေသမှာရှိတဲ့ပြည်သူတွေကငြိမ်းခံမနေကြနဲ့ငြိမ်းခံမနေကြနဲ့ဘယ်ကောင်မကောင်းဘူးဘယ်ကောင်မကြိုက်ဘူးဆိုဘိုးတို့ပုတ်ပွေနေနေပြောအဲ့လိုသဘောကောင်းကောင်းနဲ့ငြိမ်းခံနေမယ်ဆိုရင်အခုကြည့်မင်းအောင်လိုက်ဘာတွေလှုပ်သွားလဲမသိဘူးတိုင်းသားတွေစစ်မတိုက်တော့ဘူးတရုတ်ကြီးဘာတွေလှုပ်သွားလဲမသိဘူးမင်းအောင်လိုက်စစ်မတိုက်တိုင်းသားတွေစစ်မတိုက်တော့အဲ့ဒါဘသူတွေနဲ့နာလဲပြည်သူတွေနဲ့နာမှာ PDF တွေနဲ့နာမှာ